အားလုံးမင်္ဂလာပါကမ္ဘာပေါ်ကတက်ရှိတိုင်းဟာနာမကျန်တော့မဖြစ်ချင်ကြပါဘူးချောင်းဆိုတာနာစီတာကိုပူတာတွေအားလုံးကတကယ်ကိုစိတ်ပျက်စရာကောင်းပါတယ်ဒါပေမဲ့ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်ယောဂတွေကလူနာတွေကိုပါစူပါလူသားဖြစ်သွားနိုင်တဲ့အကြောင်းယောဂဖြစ်ခြင်းစိတ်ပေါက်လာနိုင်ပြီမဲ့သူတို့ဘယ်လိုခံစားရလဲဆိုတာကိုဒီဗီဒီယိုလေးမှာတင်ဆက်ပေးသွားမှာပါခင်ဗျာဗီဒီယိုလေးက
ဒီကအနောက်မှညာမှာမှုမပေါ်တာဖြစ်ပေါ်ပြီးတော့ဒီယောဂခန်းစားနေရတဲ့သူဟာသူ့ဘဝတခြားသောဖြစ်စဉ်အမှုကိုမှတ်မိနိုင်တဲ့ယောဂတစ်ခုပါဒီယောဂဘယ်နေ့ကဘာစားခဲ့လဲဆိုတာကိုပါမှတ်မိနိုင်တဲ့ယောဂတစ်ခုပါဒီကဘာလို့မှဒီယောဂခန်းစားနေရတဲ့လူကောင်း60လောက်ရှိပါတယ်အဲ့ဒီလူတွေကသူတို့ဘဝရဲ့အသေးစိတ်အချက်လက်တွေကိုပါပြောပြနိုင်ပါတယ်နောက်ပြီးတရေထုံးလွှင့်မှုတွေကဘယ်နေ့
ွေကိုလည်းအချိန်မရွေးပြောပြနိုင်ပါတယ်ခင်ဗျာဒါပေမဲ့ဒီအဆွမ်းဟာတိတ်ပြီးတော့ပျော်ရွှင်စရာမကောင်းပါဘူးဒီတော့ခံစားနေရတဲ့သူတွေကသူတို့အတိတ်မှာဝမ်းနဲ့ဆရာတွေချေကွဲဆရာတွေကိုမေ့ပြခြင်းပြင်မဲ့ဘလို့မှမေ့မဖြောက်နိုင်တဲ့အတွက်သူတို့စီမှာစိတ်ဖူးစည်းမှုတွေကိုခံစားနေရမှာတော့သိကြပါတယ်ခင်ဗျာနံပါတ်1မနာကျင်တဲ့ယောဂဒါကတော့မွေးရပါနာကျင်မှုတွေကိုမခံစားနိုင်တဲ့ယောဂတစ်ခုပဲဖြစ်ပါတယ်သူကဒါနဲ့ထိုးတာတော့သိမှာမဟုတ်ပါဘူးဒါကဘာလို့မှဒီလိုဖြစ်ရပေါင်း40ကျော်လောက်ရှိပါတယ်ဒီယောဂရဲ့အစိုးဆုံးအခြေအနေကတော့တခြားသူတွေရဲ့ထိတွေ့မှုတွေကိုပါမခံစားနိုင်တဲ့လူနာတွေလည်းရှိပါတယ်ဒါကဆွာတစ်ခုလို့ယူဆရပေမဲ့အရန်ကိုအနေရများလာပါတယ်ခန္ဓာကိုယ်အတွင်းပိုင်းမှာယောဂဖြစ်လာတဲ့အခါကိုယ်ရင်းအင်္ဂါတွေကအချက်ပြတာတွေကိုနာကျင်မှုဖြစ်နေပြတာတတ်ပါတယ်ဒီလိုမျိုးနာကျင်မှုတွေကိုမခံစားနိုင်တော့တဲ့အတွက်သူတို့ကိုရင်းအင်္ဂါတွေမှာဘာဖြစ်ဖြစ်နေလဲဆိုတာကိုလည်းမသိရှိနိုင်တော့ပါဘူးဒီယောဂဟာကစားနေရင်ထိခိုက်ဒဏ်ရာရရှိတတ်ကလေးတွေမှာပိုးပြီးတည်ထားတင်ပါလေနံပါတ်3မှတ်မိလွယ်တဲ့ယောဂဒီယောဂဟာအော်တီဇင်နဲ့အက်စ်ပရဂါဆင်ဒရုံးလိုမျိုးဉာဏ်ရည်ကောင်းတဲ့သူတွေမှာသာဖြစ်လေဖြစ်တာရှိပါတယ်ဒီယောဂဖြစ်ပွားနေတဲ့သူတွေကပညာရှင်အဆင့်ကိုရောက်ရှိသွားကြပါတယ်သူတို့တွေဟာတချင်းပကြေးတင်ဟာတွက်ချက်မှုနဲ့ fashion design တွေမှာလည်းအရန်ကိုပြောင်ပြောင်လွန်ပါတယ်တခါတလေမှာလည်းဒီယောဂခံစားနေရတဲ့ပကြေးပညာရှင်တယောက်ဟာလည်းလန်ဒန်မြို့ကိုလင်းရင်နဲ့တပတ်ပတ်ပြီးတစ်နှုတ်လုံးကိုအသေးစိတ်ပကြေးရေးဆွဲနိုင်ခဲ့ပါတယ်ဒီလိုကတော့သူတို့ကိုဉာဏ်ကြီးရှင်လို့ခေါ်ဆိုကြပါတယ်ဒါပေမဲ့သူတို့တွေကဉာဏ်ကောင်းတာကလွယ်ပြီးစိတ်ပိုင်းဆိုင်ရာခံစားချက်တွေကိုနားမလည်ပါဘူးခင်ဗျာနံပါတ်4ရေခဲကြိုက်တဲ့ယောဂနာကျင်မှုမခံစားနိုင်တဲ့သူတွေလိုမျိုးပဲအေးအေးပြန်ကိုမခံစားရတဲ့သူတွေလည်းရှိပါတယ်။ဥပမာအဖြစ်ဝင်းဟောက်ဆိုတဲ့နေသားလန်အမျိုးသားတစ်ယောက်ဟာလည်းအေးအေးပြန်ကိုလုံးဝမခံစားရပါဘူး။သူကရေခဲတွေရေခဲရည်တွေအဖြစ်ဖြစ်ရတဲ့ပုံးထဲမှာနှစ်နာရီကြာနေထိုင်ခဲ့ပြီးတော့ရေခဲမြစ်တွေနဲ့ရေခဲတောတွေအောက်ခြေမှာလည်းရေကူးပြသခဲ့ပါတယ်။ဒါကြောင့်သူကဖလက်ရေခဲတောင်ကိုဘောင်းမီတိုလေးဝှက်ပြီးတော့တက်ပြခဲ့ပါတယ်။ဒီကဆရာဝန်တွေကိုတော့တော်တော်လေးကောင်းစားစေခဲ့ပါတယ်။သူကတော့မွေးရပါယောဂါတခုမဟုတ်ဘဲနဲ့အသေးချာအေးတဲ့ခံနိုင်အောင်နှစ်ပေါင်းများစွာလေ့ကျင့်ယူထားလို့သာဖြစ်နိုင်မယ်လို့ယုံကြည်ထားပါတယ်ခင်ဗျာ။နံပါတ်5အကြောက်တရားမရှိတဲ့ယောဂါဒါကတော့အကြောက်တရားလုံးဝမရှိတာကိုဖြစ်ပေါ်စေတဲ့ယောဂါတခုပါ။ဒီကဘာလုံးကဒီယောဂါဖြစ်ပွားနေတဲ့သူပေါင်း300ကျော်ရှိပြီးတော့အဲ့ဒီထဲကမှ၄ဘုံတစ်ဘုံဟာအာဖရိကတောင်ပိုင်းကလို့သိရပါတယ်။ဒီယောဂါခံစားနေတဲ့သူတွေကလုံးဝကိုတခါကလည်းဒီယောဂခံစားနေရတဲ့အမျိုးသမီးတယောက်ကိုအစိတ်ရှိတဲ့ပင်ကိုယ်ကိုငွေရေတရေချောတဲ့အိမ်တွေမှာတောက်ခတ်ထားတာဆက်သဖြင့်ကြောက်လန့်အောင်မျိုးမျိုးစူးစမ်းခဲ့ကြပါတယ်။ဒါပေမဲ့သူရဲ့စူးစမ်းမှုတွေကလုံးဝကိုအချင်းကြီးတွေပါပဲ။ဘလို့အချင်းနေမျိုးတွေကမှသူမကိုမကြောက်လန့်စေခဲ့ပါဘူး။